လေးမလေးတဦးကသူမ၏ဦးလေးဝတ်ဆင်ထားသောဆွဲကြိုးသည်ကျိန်စာသင့်နေကြောင်းချက်ချင်းသတိပြုမိလိုက်တယ်သူမကလည်းကာကွယ်ရေးအတွက်အဆောင်စာရွက်ကိုအသုံးပြု၍ထိုဆွဲကြိုးကိုပိတ်ဆို့လိုက်ပါတယ်ထိုဆွဲကြိုးသည်ဦးလေးဖြစ်သူ၏ကံကြမ္မာကိုတဖြည်းဖြည်းဆုပ်ယူနေကြောင်းသူမကပြောပြခဲ့သည်သူမသည်နတ်စွမ်းအားကိုအသုံးပြု၍အဆောင်စာရွက်ထဲသို့တွတ်သွင်းကာဗီရိုထဲတွင်ဝှက်ထားသည့်လျှို့ဝှက်ချက်တစ်ခုကိုရှာဖွေခဲ့ပြီးမော်တက်ဖြင့်ကျိန်စာ၏အကျိုးသက်ရောက်မှုကိုဖယ်ရှားပေးခဲ့သည်ကလေးမလေးက Toast နတ်သမီးတစ်ပါးဖြစ်ပြီးအသက်9နှစ်အရွယ်ကတည်းကသူမ၏ဆရာထံမှမော်တက်အားလုံးကိုတင်ယူထားခဲ့သူဖြစ်သည်သို့သောသူမသည်စားတောက်မှုအလွန်ကြိုက်နှစ်သက်ပြီးတစ်နေ့လျင်တရေစာ1000ကီလိုဂရမ်အထိစားသုံးလေ့ရှိပါသည်မော်ပညာကိုအသုံးပြု၍ဒုက္ခပေးနေသောမော်ဆရာတဦးရှိနေပြီးကလေးမလေးသည်သူမ၏ဒုတိယမြောက်ဦးလေးကျိန်စာသင့်နေသည်ကိုသိရှိသွားသည့်အခါခေါင်းလောင်းကိုအသုံးပြု၍မော်တက်ဖြင့်ကုသပေးခဲ့ပါသည်မော်ဆရာသည်ကလေးမလေးအားစိန်ခေါ်မှုများပြုလုပ်လာပြီးနောက်ဆုံးတွင်သူတို့နှစ်ဦးသည်မော်တက်အစွမ်းကိုရှင်ပြိုင်ရန်သဘောတူညီခဲ့ကြသည်အသက်စွမ်းအင်ဖန်တီးခြင်းနှင့်မိုးကြိုးအဆောင်တံဆိပ်ရှင်ပြိုင်မှုများတွင်ကလေးမလေးကအနိုင်ရရှိခဲ့ပါတော့တယ်